ခဏတာကာလအတွင်းမှာလောကဓာတ်တွေဆိုတာကကိုကြုံတာရောသူများကြုံတာရောမြင်နေရင်းနဲ့အဲ့ဒီခဏတာလေးတွေမှာအေးအောင်နေတတ်ဖို့မြတ်စွာဘုရားကတရားတွေဟောခဲ့တယ်။ဒါကသူတော်ကောင်းများကအဲ့ဒီဒုက္ခတွေကနေဝေးကျင်တဲ့အတွက်ကြောင့်တရားအထုတ်တယ်။တရားအထုတ်ရင်ဖြင့်မိမိအကျိုးသူတစ်ပါးအကျိုးကိုမျှတအောင်ကြင်ကြံကြိုးစားဖြည့်ဆည်းသွားကြတယ်။ဒီလိုမျိုးသွားနေကြတဲ့နေရာမှာကောင်းကျိုးပေးတဲ့အခါရှိတယ်၊ဆိုးကျိုးပေးတဲ့အခါရှိတယ်။ကိုယ်မအဆင်ပြေတဲ့အခါရှိတယ်၊အဆင်မပြေတဲ့အခါရှိတယ်။အဲလိုကြုံနေရတဲ့အရာတွေကအမှန်တော့ပစ္စုပန်မှာပြုလုပ်ထားသောကံတရားတွေဒီဘဝမှာတောင်မှလွန်ခဲ့သောကာလတို့ကပြုထားသောကာယကံဝစီကံမနောကံဆိုတဲ့ကံတရားတွေအတိတ်ဘဝတွေကပါလာတဲ့ကံတရားတွေအကြောင်းရှိရင်အကျိုးရှိတယ်လို့ပရိသသမုပ္ပတေသနာကိုဘုရားရှင်ဟောထားတော့အခုတွေ့ကြုံနေရတာရင်ဆိုင်နေရတာတွေဟာပြုသူအသည့်ဖြစ်သူအဟောင်းဆိုတဲ့အတိုင်းပဲကံကြမ္မာချရဟတ်တွေလည်နေကြတာအဲ့ဒီကံကြမ္မာချရဟတ်ကိုပြည့်စုံနိုင်ဖို့အန္တရာဝတ်ကိုပြည့်စုံနိုင်ဖို့တရားနှလုံးသွင်းကြရတာပစ္စုပန်တက်တယ်မှာပဲနေနိုင်အောင်ကျင့်ကြံကြရတာတကယ်တော့ဒီလောကကြီးဟာအကြောင်းအကျောင်းအကျိုးဖြစ်နေကြတာကြီးပဲကောင်းတာတွေပဲဖြစ်ဖြစ်ဆိုးတာတွေပဲဖြစ်ဖြစ်ကောင်းစရာအကြောင်းတွေရှိနေရင်ကောင်းတဲ့အကျိုးတွေတွေ့နေရမှာပဲဆိုးတဲ့အကြောင်းတွေရှိခဲ့တဲ့အတွက်ကြောင့်ဆိုးတဲ့အကျိုးတွေတွေ့နေရတာဘဝတစ်ခုရတဲ့အတွက်ကြောင့်ဒီဘဝအတွက်ကြိုးစားခွင့်ကလူတိုင်းမှာရှိတဲ့အတွက်ကြောင့်ဤမျိုးစုံနဲ့ကြိုးစားကြရမယ်။သို့တော်လည်းပဲစိတ်မပြတ်စေဖို့ဘုရားရှင်ဟောသောအကြောင်းနဲ့အကျိုးဆိုတဲ့တရားကိုနှလုံးသွင်းထားမယ်ဆိုရင်ဒုက္ခအေးတယ်။ဒုက္ခရင်းငိမ့်တယ်။အေးချမ်းစွာနေနိုင်တယ်။အလုံးလုံးတယ်သို့တော်နှလုံးသားကအေးချမ်းတယ်။ဘဝအတွက်အလုံးလုံးတယ်သို့တော်အေးချမ်းတဲ့နှလုံးသားနဲ့နေထိုင်တယ်သူနဲ့ကိုနဲ့သူကကိုယ့်ကိုမကျေနပ်လိုက်ကိုကသူ့ကိုပြန်မကျေနပ်လိုက်သူကကိုယ့်အပေါ်မှာခွင့်မလွတ်နိုင်တာတွေလှုပ်လို့ကိုကပြန်ပြီးတော့တုံ့ပြန်လိုက်ကိုတုံ့ပြန်တာကိုသူကနေခွင့်မလွတ်နိုင်လို့ပြန်ပြီးတော့တုံ့ပြန်လိုက်နေဘုရားရှင်လက်ထက်ကလေးကဘဝပေါင်းများစွာအပြန်အလှန်လက်စားတွေချိန်နေကြတဲ့ဇလံတွေရှိတယ်ဒါတွေကပဲအကြောင်းလေးရှိလို့အကျိုးတွေဖြစ်နေကံကြမ္မာခြားရဟလဲတာဒီလိုနဲ့ပဲလဲပတ်နေကြပြီးတော့ကောင်းတယ်ထင်ရလိုက်ဆိုးသွားလိုက်ကြဆိုးပြီးတော့ပြန်ကောင်းလာလိုက်ကြသူလှုပ်လို့ကိုယ်ကခံလိုက်ရကိုယ်လှုပ်လို့သူကခံလိုက်ရတယ်မပြတ်သမျှကာလပတ်လုံးတရားနှလုံးသွင်း၍အရာရာကိုဥပိ္ပခာပြုနိုင်ပြီးတန်ရောစဉ်မဖြတ်နိုင်သမျှကာလပတ်လုံးကံကြမ္မာခြားရဟလည်နေအောင်ပါပဲ။ဒါကြောင့်ဘဝအတွက်လှုပ်တဲ့တာတွေလည်းလှုပ်ပါ။ပြီးတော့အေးချမ်းဖို့ကိုလည်းတရားနှလုံးသွင်းပါ။ဘလို့အခက်ခဲနေပဲကြုံကြုံအေးအောင်နေနိုင်အောင်ကြိုးစားပါ။တေဘေးနဲ့ကြုံရင်တောင်ကုသိုလ်စိတ်နဲ့နေနိုင်အောင်ကြိုးစားပါ။အကျိုးမရောက်ပါဘူး။ဒါကြောင့်အလုံးတော်မြတ်မာပြည်သူပြည်သားများနဲ့တော့ခွာကဘာသူကဘာသာအပေါင်းတရားကိန်းတဲ့နှလုံးသားတွေပိုင်ဆိုင်ကြ၍အေးချမ်းတဲ့လောကကိုဖန်တီးနိုင်သူတွေဖြစ်ကြပါစေ။